တော့လွတ်လာရင်နေရာအခုလာမယ့်2023ခုနှစ်ဇန်နဝါရီ4ရက်ဆိုရင်သူက85နှစ်မြောက်စင်ရီတို့လွတ်လာပြီပေါ့အခုတနိုင်ငံလုံးမှာလည်းစင်ရီတို့လွတ်လာရေးအကျိုးအလုံးနေကြတာလေအများကြီးပါတော်တော်အားရကိုလည်းကောင်းတယ်နောက်တစ်ခုရှိကြတာဗာလဲဆိုတော့လွတ်လာရင်နေရောက်ပြီဆိုရင်တမန်လွတ်လာရင်နေမဟုတ်ပဲねကျွန်တော်က85နှစ်စင်ရီတို့ကိုမှီတဲ့အတွက်ဒါတော်တော်လေးလည်းဝမ်းမြောက်ကုန်ပြီလေကောင်းတယ်အဓိကကဗာလဲဆိုတော့လွတ်လာရေးအနှစ်သာရပါလွတ်လာရေးအနှစ်သာရဆိုတဲ့အချိန်မှာအနှစ်သာရဆိုတာကလေးနဲ့ဒါတာမှုရှိတာလွတ်လာရေးကဘာတာမှုရှိလဲလွတ်လာရေးကဘလို့နဲ့နေလဲအဲ့ဒါကိုသိမှရမယ်အဲ့တော့အဲ့ဒီအကြောင်းကိုကျွန်တော်စပြောရမယ်ဆိုရင်လွတ်လာရေးအနှစ်သာရမှာအဓိကနဲ့အခြေခံအကျဆုံးအနှစ်သာရကမျိုးချစ်စိတ်ဓာတ်ရှင်မှန်ထက်မြတ်မှုကိုအခြေခံတဲ့တိုင်းအနာစီးလုံးညွန်ညွန်ရေးဆွမ်းမကအဲ့ဒါတကယ်အနှစ်သာရပဲလူလာရရအဲ့ဒီတိုင်းနာစီလုံးညင်ကြီးဆွမ်းပကနဲ့မျိုးချစ်စစ်တပ်ကိုအခြေခံပြီးတော့ရသွားတာအဲ့ဒါဘာလဲဆိုတော့ကျွန်တော်တမိုင်းနဲ့ရှင်ပြီးပြောပြရသေးနော်ကျွန်တော်ကလည်းငါဟိုးရင်လည်းဟိုကရှေးပုဂ္ဂိုလ်တနေတွေကအားလုံးကဒုရုပုံပဲစီစီယုံနေလာခဲ့ကြတယ်အေးတူဘူးမြဥမတော်တိုင်းနော်အကုန်လုံးဒီလိုပဲနေလာခဲ့ကြတာစီစီယုံနဲ့အရန်ပြို့ဖို့ကောင်းတယ်အဲ့ဒီအချိန်မှာဘာထူးခြားလဲဆိုတော့ကျွန်တော်တို့နိုင်ငံတော်ဟာတကယ်အင်အားတောင်းနေတဲ့နိုင်ငံသုံးကပေါ်ဘူးလေပထမတခါကအနော်ရတမင်းစောရဲ့ပထမမြန်မာနိုင်ငံတော်ဒုတိယကဗြိတိန်တော်ရဲ့ဒုတိယမြန်မာနိုင်ငံတော်တတိယကအလောင်းမင်းတရားကြီးဦးအောင်စရာရဲ့ဟိုဟောတတိယမြန်မာနိုင်ငံပေါ့အဲ့ဒီအင်အားတောင်းနေတဲ့နိုင်ငံတော်တွေကိုဘယ်လိုဖွဲ့စည်းလဲဆိုတော့တိုင်းငါးတွေစီးလုံးညွန့်ညွန့်မှုအကောင်းကောင်းနဲ့ဖွဲ့တာအဲ့ဒါတကယ်အခရာပဲအဲ့ဒီအချိန်မှာကလည်းတိုင်းပြည်အင်အားတောင်းနေဘယ်သူမှမစော်ကားရဲဘူးမကျူးကျော်ရဲဘူးကျူးကျော်လဲပြည်သူအားနဲ့လက်စလုံးချိန်မုန်းပလိုက်တာပဲနိုင်ငံတကာလည်းပဲလေးစားတယ်ခန့်ညားတယ်ဘယ်သူမှလည်းမကျူးကျော်နိုင်ဘူးကျူးကျော်ဆိုလို့ရှိရင်လည်းပဲလက်စားလုံးချိန်မုန်းလိုက်တာပဲဒါကအမှန်တန်ထူးရပါဒါပါလဲဆိုတော့တိုင်းနဲ့စီးလို့ညီညွတ်မှုရှိလို့သို့တော့တိုင်းနဲ့စီးလို့ညီညွတ်မှုရောနေလာတဲ့ကာလလည်းရှိတယ်အဲ့ဒီကာလမှာဘာဖြစ်လဲမျက်ချက်လက်အောက်ကျကြုံဘွားရောက်တာပဲဒါရှင်းရှင်းလေးပဲသို့တော့ကြုံဘွားရောက်လို့ဆိုရင်မလို့မြန်မာရဲ့ဇာတိတွေဇာတိမှာအမှန်တန်ဆက်မြက်တယ်အမှန်တန်မှန်လျှော့လို့ညီနေရတယ်ဆိုရင်မလို့ချီနေတခုပေးလာတဲ့အချိန်မှာဥပမာအားဖြင့်ပင်လုံစိတ်ဓာတ်တို့ပြည်တော်စုစိတ်ဓာတ်တွေနဲ့တကယ်ကိုနေချက်ရောဖြစ်စစ်ကိုရောတိုက်ထုတ်လိုက်တဲ့အချိန်မှာလွတ်လာရေးပြန်ရတယ်။အဲကြောင့်လွတ်လာရေးကလောလောကူရတာမဟုတ်ဘူးနော်။အမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆောင်နဲ့အာဇာနည်ကိုအိုးဒီနော်။နောက်ပြီးတဲ့အခါကျတော့ဒီလွတ်လာရေးမှာပါခဲ့တဲ့တရေကောင်းတွေအသက်သူရှိအများကြီးပေးရတာ။နောက်ပြီးတော့နေချက်လက်အောင်မှာရောက်နေတဲ့ကျင်ဘွားဟာအမတန်ခါတိတာ။ကျွန်တော်တို့ဆိုလို့ရှိရင်လွတ်လပ်ရေးရပြီ10နှစ်နေမှမွေးတာ哦အခုဆိုရင်အသက်80 85နှစ်အဖိုးအဖေတွေဆိုလို့ရှိရင်ငါဘာကြီးတွေဘာညာဆိုလို့ရှိရင်အဲ့ဒီကျွန်မကိုမှီသေးတယ်ဒီအချိန်မှမှီသေးတယ်နော်ဟိုအသက်ရှိတင်ကကြံနေသေးတယ်တို့ကိုမေးစားရဖတ်ဘယ်တော့ခါသေးလဲဆိုတာလွတ်လပ်တဲ့ဥစ္စာမလွတ်လပ်တဲ့အချိန်မှမှလွတ်လပ်ရေးအနှစ်သာရတိတယ်ဆိုတဲ့စကားတစ်ခုလည်းရှိတယ်ဒါအမှန်တကယ်ပဲကိုမရဘူးဆိုမှလည်းအတွေ့အကြုံယူလိုက်ရင်ကိုခံစားလို့ရပါတယ်ဖက်စစ်တွေဘယ်တော့ညင်မနဲ့နေချေရဘယ်တော့ထီအောင်ကိုသူစုပ်ကြစားအကုန်မြင်တာပေါ့နော်အဲ့တော့အခြေခံနဲ့အဓိကကြားတဲ့လွတ်လိုက်အနှစ်သာရတည်းမျိုးချစ်စိတ်ဓာတ်ရှင်လန်ထက်မြက်တဲ့တိုင်းသာစီလုံးညီမှုဆွမ်းမကအဲ့ဒါမင်းပဲအဓိကပဲအဲ့တော့အဓိကတော့ဟိုကလူငယ်တွေပေါ့ထိန်းတဲ့ဥစ္စာအခုလူတွေကလည်းပဲလွတ်လိုက်အတွင်းရှင်အောင်ထိန်းရမှာဖြစ်တယ်လို့မျိုးဆက်တဲ့လူငယ်တွေကလည်းပဲထိန်းရမှာပဲအဲ့ဒီမျိုးဆက်တဲ့လူငယ်တွေကနေပြီးတော့လေသူ့ရဲ့မျိုးဆက်တွေကိုလည်းပဲပြန်ပြီးတော့အမွေပေးပြီးထိန်းသွားကြမှာကြည့်ပဲအစောကတော့ကျွန်တော်ပြောတဲ့သဘောတရားလေးပေါ့မူတည်ပြီးတော့တိုးတွားကြင်တော့လို့ရှိရင်တော့လွတ်လိုက်ရေးကတော့ကဘာတီတို့တည်သွားမှာပဲလို့ကျွန်တော်ပြောလို့ပါတယ်